အဲ့တော့ဆနာတရင်လေးမှာပေါ့နော်ကျွန်တော်ဆနာ page မှာကျွန်တော်ပြောသွားတယ်အမေရိကန်ကနေပြီးတော့မှပြည်သူလူထုဘက်မှာယက်တည်မယ်လို့ပြောလိုက်တယ်အဲ့တော့အမေရိကန်ရဲ့သဘောတဘာဝကိုကျွန်တော်ကလည်းရှင်းပြထားတယ်အမေရိကန်ကသူကဂရီးပေးလိုက်ပြီဆိုတဲ့ဟာမြေပြင်မှာအဆင်သင့်ရှိတယ်ဗာလဲဂတိပေးလိုက်ပြီဆိုတဲ့ဟာမြေပြင်မှာအဆင်သင့်ရှိတယ်ဆိုတဲ့အကြောင်းကိုပြောချင်ပါတယ်နော်မြန်မာပြည်သူလူထုကတော့ဒါရှယ်ပဲနော်ဘလောက်ခက်ခဲနေတော့ညာလည်းပဲမြန်မာပြည်သူလူထုကတကယ်ပြနှကောင်းနှက်မြက်တွေမြန်မာပြည်သူလူထုကိုတကယ်စောင့်မတယ်တကယ်တကယ်အဲ့ဘာကြောင့်လဲသိလားနှကောင်းနှက်မြက်တွေကစောင့်မမှာပေါ့မြန်မာပြည်သူလူထုတွေကကိုယ့်မြန်မာနိုင်ငံကိုတန်မိုးထားတယ်ကိုယ့်ပြည်နယ်တိုင်းနဲ့14ခုကိုတန်မိုးထားတယ်နော်အဲ့တော့မြန်မာပြည်သူလူထုဘက်မှာနှကောင်းနှက်မြက်တွေကစောင့်ရှောက်တာပေါ့ဗျနော်ဒါကသဘာဝပဲနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါโอเคတက်လာလို့ရတယ်เนาะဝင်လာလို့ရတယ်အားလုံးအချိန်မီပါတယ်เนาะဟိုဘက်အကြမ်းမဲ့စစ်ကောင်စီတွေဘက်ကကောင်းနေသွေးလာခွင်းနေတယ်ချောင်းတော့လို့အဲ့တော့ဒီချိန်မှာမင်းတို့တုံလဲမတုံပြန်ခြင်းဘူးအားညောင်းလို့အဝိုင်းလဲနေတယ်ညီလေးတယ်โอเคပါကျေးဇူးတင်ပါတယ်โอเคအမေရိကန်သူတို့ကမြန်မာပြည်သူလူထုကိုအကူအညီမယ်ဆိုလို့ရှိရင်သူတို့ရဲ့စကားကလက်တွေ့ကအရင်ရောက်ပြီသားနော်အဲ့တော့အခုကျွန်တော်တို့ကြည့်ရအောင် NUGC ကိုအမေရိကန်ရဲ့တန်း50 COVID-19 ကောင်းစင်နဲ့စတင်ပြီးတော့မှဝင်ရောက်လာပါပြီကဲတန်း50 COVID ကောင်းစင်နဲ့တန်း50 COVID ကောင်းစင်နဲ့စတင်ပြီးတော့မှဝင်ရောက်လာပါပြီအဲ့တော့ NUG okay NUG အမေမေ line ပေါ်ဆင်းသွားတယ်နော်အဲ့ line ပေါ်ဆင်းသွားတဲ့သူတွေနောက်လိုက်ရမယ်လိုင်းပေါ်ဆင်းသွားတဲ့သူတွေနောက်လိုက်ရမယ်နော် NUGC ကိုအမေရိကန်ရဲ့ဒေါ်လာတန်း90 COVID-19 ခေါင်းစဉ်နဲ့စတင်ပြီးဝင်လာပြီကဲဒေါ်အဲ့လိုမျိုးပေါ့နော်ဘလို့ခေါင်းစဉ်နဲ့စပြီးတော့မှနိုင်ငံရေးမှာဘလို့ငွေသုံးနေဆိုတော့ပညာယူပါဒါပညာယူပါငွေဘလို့သုံးတယ်လေတကယ်အင်အားကြီးကမ္ဘာနိုင်ငံအင်အားကြီးတွေကဒီလိုတန်းနဲ့ချီတဲ့ငွေတွေကိုဘလို့သုံးတယ်လေဘလို့အတိတ်ပဲရှိရှိသုံးတယ်လေအကြမ်းမဲ့စစ်ကောင်စီလိုအိတ်ကက်ထဲကိုကောက်ထည့်လိုက်တာမဟုတ်ဘူးနော်ကို့ဆွေမျိုးကို့အတိုင်းဝိုင်းနေအမလီအကြမ်းမဲ့စစ်ကောင်စီရဲ့အရှိမဒီတန်း90သွားပေးပါလားတခါနဲ့သူ့ရဲ့ဆွေမျိုးသူ့ရဲ့အတိုင်းဝိုင်းတဲ့သူဒီအကုန်လုံးဘုံလိုက်မှာအခု NUGC ကိုအမေရိကန်ရဲ့ဒေါ်လာတန်း90 COVID-19 ခေါင်းစဉ်နဲ့စတင်ဝင်လာပြီကဲပြည်သူငွေအတိတ်ပဲရှိရှိဘယ်လိုမျိုးတုံးနေလဲဆိုတာဒါသည်ပညာပါအဲ့တော့ငွေကြီးတုံးတဲ့အခါမှာအများပြည်သူနဲ့ပတ်သက်ပြီးတုံးတဲ့အခါမှာဘယ်လောက်ထိအထိပ္ပယ်ရှိရှိဘယ်လိုမျိုးတုံးရလဲဆိုတာကိုတွေ့ရတယ်နော်အကျွန်တော်ကတော့တွေးအေးအေးလေးနဲ့ကျွန်တော်ပြောသွားမှာပဲနော်အဲ့လူတူရှင်းလဲကျွန်တော်မပြောနိုင်ပါဘူးဘာကြောင့်လဲဆိုကျွန်တော်တောက်လျှောက်ပြောနေရတာနော်အဲ့တော့ကျွန်တော်ရဲ့ flow တိုင်းကျွန်တော်ပြောသွားမှာနော်ကျွန်တော်တော့ဟိုဟာလေးပြောပြပါဒီဟာပြောပြရအဲ့လိုမျိုးတော့ကျွန်တော်မပြောနိုင်ဘူးကျွန်တော်ရဲ့ flow တိုင်းကျွန်တော်သွားမယ်ဘာကြောင့်လဲဆိုကျွန်တော်ဒီတောက်လျှောက်ပြောနေရတာเนาะညနေကလေးပြောနေရတာဆိုတော့ flow တိုင်းကျွန်တော်သွားမှာအဲ့တော့ NUGC ကိုအမေရိကန်ရဲ့ဒေါ်လာတန်း90 COVID-19 ခေါင်းစဉ်နဲ့စတင်ပြီးတော့မှဝင်လာပြီကဲဒါပဲကဲညနေတယ်လीညနေတော့ညလည်းပဲဘလောက်ထိအရသာရှိလဲညနေတော့ညလည်းဘလောက်ထိတဲ့ငောင်းလေနော်အဲ့တော့အမေရိကန်ဟာဆိုလို့ရှိရင်တော့ CY ပိတ်ဆို့မှုများနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီများပို့မှုရရှိရေးအပါအဝင်အဲ့တော့ဒီမှာအမေရိကန်ကငွေကြေးတုံးတဲ့အခါမှာဘလို့ခေါင်းစဉ်နဲ့ရွေချက်ရှိရှိအတိတ်ပဲရှိရှိတုံးလဲဆိုတော့ကျွန်တော်ကြည့်အောင်နော်အမေရိကန်ဒီ CY ပိတ်ဆို့မှုများနဲ့ CY ပိတ်ဆို့မှုများနဲ့ဟုတ်ပါတယ်မြန်မာနိုင်ငံမှာအခု CY ပိတ်ဆို့မှုတကယ်ရှိပါတယ်လူသားချင်းစာနာမှုဆိုင်ရာအကူအညီများပုံမူရရှိရေးအပါအဝင်စစ်အစိုးရပေါ်ဘာကြောင့် CY ပိတ်ဆို့ရလဲဆိုလို့ရှိရင်အကြမ်းမဲ့စစ်အာဏာရှင်တွေဒီတရားမဝင်လို့ CY ပိတ်ဆို့ရတာเนาะအမေရိကန်ရဲ့ CY ပိတ်ဆို့တာဟောလဲနည်းနည်းလေးနားလည်အောင်ဒီအကြမ်းမဲ့စစ်အာဏာရှင်ဒီပြည်သူကတရားဝင်ရွေးကောက်ထားတဲ့အစိုးရမဟုတ်ဘူးအဲ့တော့ CY ရတော့ပိတ်ဆို့ရမယ်မပိတ်ဆို့လို့တော့မရအောင်เนาะမဟုတ်ဒီအကြမ်းမဲ့စစ်ကောင်စီတောက်တော့လဲအကုန်လုံးရှောက်လို့မှာအဲ့တော့အမေရိကန်က CY ပိတ်ဆို့မှုများနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီများပုံမှုရရှိရေးအပါအဝင်နဲ့
စစ်အစိုးရပေါ်အာဆီယံရဲ့ဖိအားများပုံမူရရှိရန်အာဆီယံကိုလည်းအမေရိကန်ကင်ထားလိုက်ပြီ။ Okay အာဆီယံကိုလည်းအမေရိကန်ကင်ထားလိုက်ပြီ။အာဆီယံဆိုတာအမေရိကန်ကင်ထားပြီ။တဲ့ပဲကျွန်တော်ပြောတာပဲအာဆီယံအစည်းအဝေးမှာနောက်ဆုံး finalist မှာဘိုင်ဒန်ကိုယ်တိုင်တမရဂျိုးဘိုင်ဒန်ကိုယ်တိုင်အစည်းအဝေးတက်တာပြောချင်တာကအာဆီယံကိုလည်းသူတို့ကင်ထားလိုက်ပြီ။အာဆီယံမှာရှိနေတဲ့ကောင်းနေမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအကြံဖတ်လို့မရဘူး။နော်မြန်မာပြည်သူလူထုနဲ့ပတ်သက်ပြီးတော့မှဘန်လိုက်လို့မရဘူး။အာဆီယံမှာရှိနေတဲ့အကောင်တွေမြန်မာပြည်သူလူထုနဲ့ပတ်ကိုပါကိုပါအမယ်နော်။အာဆီယံရဲ့ဖိအားများစစ်အစိုးရပေါ်မှာအာဆီယံရဲ့ဖိအားများပုံမူရရှိရန်စီယုံရန်စီယုံရန်နော်အာဆီယံမှာရှိနေတဲ့ကောင်တွေအားလုံးအကြမ်းမစစ်ကောင်စီကိုဖိအားပေးဖို့ပေးရမယ်မပေးလို့မရဘူးဒါတရားမဝင်တဲ့ကောင်တွေဖြစ်နေလို့နော်ပြီးလို့ရှိရင်အမေရိကန်နိုင်ငံသားကြီးဌာနမှာတဆင့်အစိမ့်ကိုယ်စားလှယ်အဖွဲ့များကိုအရှိတောင်းအာရှကိုဈေးလွတ်ခဲ့ပြီးသွားပြီစကတ်လုံးကခဲဆိုတာပါတယ်အမေရိကန်အကုန်အလုတ်လုတ်သွားတယ်ဒီကိစ္စတွေအားလုံးအလုတ်လုတ်သွားတယ်အကုန်လုံးကင်တွေသွားတယ်ပြီးတော့အတိုက်ခံအမျိုးသားစီးလုံးအတိုက်ခံအမျိုးသားစီးလုံးညီညွတ်ရေးအမျိုးသားစီးလုံးညီညွတ်ရေးအစိုးရအန်ယူဂျီကိုကိုဗစ် -19 ကာကွယ်ဆေးအတွက်ဒေါ်လာတန်90ခန့်ကိုလည်းပေးအပ်ခဲ့တယ်ဒေါ်လာတန်90ကိုလည်းပေးအပ်ခဲ့တယ်ဆိုတော့အန်ယူဂျီအစိုးရတရားဝင်မယ်ရှင်းနေရမယ်ဘယ်သူ့ကိုစိတ်ချရလဲစိတ်ချရတဲ့လက်ထဲကိုပဲအမ်းမယ်နော်ဒါပဲမြန်မာနိုင်ငံရဲ့အနာဂတ်ဘယ်သူစိတ်ချရလဲစိတ်ချတဲ့လက်ထဲကိုပဲအမ်းမယ်နော်ဟုတ်ပြီလားမယောင်းလိုက်မနာလို့ရအောင်နော်စိုးဝင်မနာလို့ရအောင်နော်ခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကကြံခိုင်နေဖုံပြိုးရေးအတင်းအကောင်နေမနာလို့ရအောင်နော်။ဘာကြောင့်လဲဆိုတော့ခမရတို့လည်းကလေးထိန်းတယ်လို့ပဲထိန်းနေရတယ်။ဒီလူလူကခမရတို့ကထိတ်ကနေရှိမနာလို့တက်ဘူး။ပြီးရင်ကြီးကြတတ်ကြတယ်။ပြီးလို့ရှိရင်အကြံဖတ်တတ်ကြတယ်နော်။တကယ်ထိုက်တင်ထိုက်တန်နေအဖွဲစီမှုလို့ရတာနော်။ Okay အမျိုးသားလုံခြုံရေးအကြံပေးကလည်းအော်တိုဘားနာမှာအန်ယူဂျီကိုစလင်များနဲ့တရားဝင်တွေ့ဆုံမှုပြုလုပ်မှုပြုလုပ်ခဲ့ပါတယ်။ကဲတွေ့တက်နေလောက်ပြီးမှလာတော့အုပ်စုတယ်။မှန်တာရောမကြည့်နိုင်လေတည်လိုက်လို့ပဲပြောချင်တယ်။မကြည့်နိုင်ခင်ဗျားတို့အကြမ်းမစစ်ကောင်စီအုပ်စုတွေလေတည်လိုက်။အမေရိကန်အစိုးရသည်ရက်ဆက်ရုံမှမှုများကိုရှုံချပြီးတာဝန်ယူမှုရှိရန်တောင်းဆိုထားတယ်။တာဝန်ယူမှုရှိရမယ်နော်။ခင်ဗျားတို့အကြမ်းမစစ်ကောင်စီအုပ်စုရက်ဆက်ရုံမှမှုများသည်အကုန်တာဝန်ယူရမယ်။ပြောကျင်တာတော့ခင်ဗျားတို့နိုင်ငံတကာတရားရုံးတွေမှာခင်ဗျားတို့လာတော့မှာအထုတ်ပြင်တာကြူကြူလာတော့ဘာလို့ညာတော့အကောလုံးအထုတ်ပြင်တာတရားရုံးသွားဖို့ပြောတာနော်တရားရုံးသွားဖို့ပြောတာညာနဲ့တော့လေသတင်းလေးကတူတူလေးပါပဲဒါပေမဲ့တူတူလေးနဲ့ထိထိမိမိထိထိမိမိလေးနဲ့ထိရှတယ်နော်အဲ့တော့ဒီဟာလေးကိုအင်္ဂလိပ်ဘာသာအတိုင်းပဲကျွန်တော်တို့မိုင်းဒီမှာတင်ထားပေးထားမှာဖြစ်ပါတယ်เนาะနောက်ဆုံးကတော့ခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဘက်ကသွေးတက်မတော်ပါနဲ့ဒီမိုကရေစီစနစ်ပြန်လည်တည်ဆောက်ဖို့အတွက်မြန်မာပြည်သူလူထုဘက်ကနေပေါ်မှာအမေရိကန်ရက်တည်မယ်ဒါပဲခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကကောင်းနေရင်းနေနော်ဒီမိုကရေစီစနစ်ပြန်လည်တည်ဆောက်ဖို့မြန်မာပြည်သူလူထုဘက်ကနေပြီးတော့မှအမေရိကန်ရက်တည်မယ်လို့ပြောပြလိုက်ပြီဒါပဲရှင်းညာပဲဘာပြည်သူလူထုအလုပ်လုပ်တယ်လေပြည်သူလူထုအလုပ်လုပ်တယ်ပြည်သူလူထုကမြန်မာနိုင်ငံကိုတကယ်ကိုကြီးစုတယ်စောင့်ရှောက်တယ်โอเคအလုပ်တကယ်မြန်မာနိုင်ငံကိုတံမိုးထားတဲ့သူမြန်မာနိုင်ငံပြည်သူလူထုကိုတံမိုးထားတဲ့သူမင်းတို့အကြမ်းမစက်ကောင်စီဘာမှမတောင်းဘူးဒါမင်းတို့ဘယ်ဖွဲ့စည်းမှပြောတော့လိုချင်တာကတမရလိုချင်တာကအိမ်ဆောက်ဆိုရဖြစ်ချင်တာကဘာညာလက်တွေ့မှာမင်းတို့အကြမ်းမစစ်ကောင်စီတွေကအောက်ချီတော့မနိုင်ဘူးနော်ဘယ်ရမလဲ sorry ပဲကဲစပြီနော်ကျေးဇူးတင်ပါတယ်ဒီလောက်ပါပဲအားလုံးမင်္ဂလာနေ့တက်ပါခင်ဗျာ12နှစ်ကျော်သွားပြီဆိုတော့လေမင်္ဂလာနေ့တက်ပါပဲ
အဲ့တော့12နာရီကျော်တဲ့အထိကိုနေတဲ့မြန်မာကိုအားပေးကြတဲ့မိဘကြီးကိုမတော်များအားလုံးကျေးဇူးတင်ပါတယ်။စေရေကျမ်းမာခြင်းကိုချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။နော်။ကျွန်တော်လည်းအတန်နိုင်ဆုံးဖလိုလေးတွေပြောပြပါတယ်။အတန်နိုင်ဆုံးပါနော်။โอเคအရေးတော်ပုံအောင်နေပါပြီ။အရေးတော်ပုံအောင်နေဆိုတာကဘာအဆင့်ကိုအောင်နေတာနော်။ပြည်တွင်းအဆင့်မှာလည်းအောင်နိုင်တယ်လို့တိုင်းနဲ့ပြည်နဲ့အဆင့်မှာလည်းအောင်နိုင်တယ်လို့အရှိတောင်ရှာအာရှအဆင့်မှာလည်းအောင်နေတယ်လို့ကဘာအဆင့်အထိကိုမြမຫນွေဦးတွန်လိုက်အရေးတော်ပေါ်ကအောင်မြင်နေပြီဆိုတဲ့အကြောင်းကိုပြောရင်းနဲ့ပဲဒီနေ့ညဒီ live ကိုဒီမှာပဲခဏရင်နာမှာဖြစ်ပါတယ်ပြန်လည်ဆုံတွေ့ကြမှာဖြစ်ပါတယ်ဂျေဇုတက်ပါတယ်ခင်ဗျာ